နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒီဇိုင်းရေးဆွဲပေးထားတဲ့မှတ်ချက်တွေကိုစက်မှုဝင်ကြီးဌာနကထုတ်လုပ်ရောင်းချနေပြီဖြစ်ပေမဲ့စမ်းသစ်ပြောင်းလဲတာနဲ့ဈေးကွက်ရှာဖွေဖို့လိုအပ်နေသေးတယ်လို့စက်မှုဝင်ကြီးဌာနစက်မှုကြီးကြေးနဲ့စစ်ဆေးရေးဦးစီးဌာနကညွှန်ကြားမှုချုပ်ဒေါ်အေးအေးဝင်းရဲ့ပြောကြားမှုအရသိရပါဗျ။ဖေဖော်ဝါရီလ18ရက်နေ့ကနေပြည်တော်မှာရှိတဲ့မင်္ဂလာသီရိဟိုတယ်မှာစက်မှုဝင်ကြီးဌာနစက်မှုကြီးကြေးနဲ့စစ်ဆေးရေးဦးစီးဌာနနဲ့ SME Business Institute of Implementation Agreement IA လက်မှတ်ရေးထိုးပွဲအခမ်းအနားအပြီးမှာနိုင်ငံတော်မြန်မာပုတ်ကိုထောင်ဆန်းစုကြည်ဒီဇိုင်းရေးဆွဲထားတဲ့မှန်စက်တီတွေထုတ်လုပ်ရောင်းချနေမှုနဲ့ပတ်သက်ပြီးမီဒီယာရဲ့မီးမြန်းမှုကိုစက်မှုဝင်ကြီးဌာနစက်မှုကြီးကြေးနဲ့စစ်ဆေးရေးဦးစီးဌာနကညွှန်ကြားမှုချုပ်ဒေါ်အေးဝင်းကဖြေကြားခဲ့တာဖြစ်ပါတယ်ဆန်းစုကြည်ဆင်းရတဲ့ဒီဇိုင်းလေးကတော့အမှန်တော့အလှပဲเนาะဒါပေမဲ့ကျမတို့ကလည်းထပ်ပြီးတော့ innovation တွေထပ်ပြီးတော့လုပ်ဖို့လိုတယ်နောက်တစ်ခါ marketing တွေလည်းပြုလုပ်ဖို့တော့အတားပေါ့เนาะအခုဆိုရင်တော့ကျမတို့ကဘာရဲ့ပြည်တော်စုဝင်ကြီးကလည်းဒါ site တွေကိုလိုချဲ့ပြီးတော့ print ထားတယ်အဲ့ဒီမှာကျမတို့ကပြဖို့လိုအတားပေါ့เนาะပြပြီးကြော်ညာတယ်ဈေးွက်ထူစားသုံးပြီးရတဲ့ဈေးထူရောက်တဲ့ဆိုတော့ပို့ပြီးတော့ပေါ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ဒီဇိုင်းရေးဆွဲပေးထားတဲ့မှန်စက်တီစပွဲပုံစံ၃မျိုးကိုစက်မှုဝင်ကြီးဌာနအမှတ်36အကြီးစားစက်ရုံကြောက်စင်မှန်စက်ရုံနဲ့အမှတ်1အကြီးစားစက်မှုလုပ်ငန်းတွေကပူးပေါင်းထုတ်လုပ်နေရလို့သိရပါတယ်။